ဒီနေ့ပြောပြတဲ့အကြောင်းအရာကတော့စိတ်ယောဂနဲ့ပတ်သက်တဲ့ဗဟုသုတမြဝေရာဖြစ်ပါတယ်။ကိုယ့်ကိုယ်ကိုဘဝင်မြင့်နဲ့စိတ်နေစိတ်ထားရှိတဲ့အကျင့်စရိုက်လူတမျိုးပေါ့နော်။အဲ့ဒီအကြောင်းပြောပြမှာဖြစ်ပါတယ်။အင်္ဂလိပ်လိုက Narcissistic Personality Disorder လို့ခေါ်ပါတယ်။ NPD ပါ။သူကဘာလဲဆိုရင်အတွေးခေါ်ရဲ့အပြုတ်အမူရဲ့ပြီးရင်စိတ်ခံစားချက်ရနဲ့ဆိုင်တဲ့ယောဂလက္ခဏာတစ်ခုပေါ့နော်သူကိုယ်တိုင်ကသူကိုယ်သူအဲ့လိုမျိုးစိတ်ယောဂခံစားနေရတယ်လို့မထင်ပါဘူးဒီ MPD လူမျိုးတွေကသူကကိုယ့်ကိုယ်ကိုဆွဲမက်ဖွယ်ရာစိတ်သူများရဲ့စိတ်ကိုညှို့နှိုင်စွမ်းရှိတယ်လို့ကိုယ့်ကိုယ်ယုံကြည်ထားတာပေါ့နော်အဲ့လိုမျိုးလူကပြီးတော့တတမတ်တဲ့ပုံစံကသူတို့ရဲ့နေစဉ်ဘဝကိုကြည့်လိုက်မယ်ဆိုရင်ဆက်ဆံရေးကအပြတ်တဘောဆောင်တဲ့တဘောဖြစ်တယ်ပေါ့နော်သူတို့ကသူတို့နဲ့ရင်းနှီးတဲ့ပတ်ဝန်းကျင်မှာရှိတဲ့ဆက်ဆံနေရတဲ့လူကိုနိုင်မယ်နှိတ်ကွမယ်အပြစ်တင်မယ်ဖြစ်ဖြစ်နစ်နစ်ပြောမယ်တပြားလေးမှတံပိုးရဆံရှိအောင်ကိုပြောထည့်လိုက်မယ်ဒီဟာပါတမ်ဟိုးမှမရှိဘူးကျွန်တော်ကဒါလင်းတင်ရဲ့အရှင်တခင်တင်ကတခြားလူနဲ့ဆက်ဆံနေရကိုလုံးဝသူကပိတ်ပင်တယ်တမုတ်တရားထဲမှာတကောင်ကြွက်ဖြစ်တယ်လို့သူ့ဘက်အာကိုရာအာမိရာအဲ့လိုမျိုးပုံစံဖြစ်အောင်သူကလို့ရကိုပုံတွင်းမယ်လွတ်လပ်ခွင့်လုံးဝမပေးဘူးကိုချင်းစာစိတ်လည်းလုံးဝမရှိဘူးတင်ကအချမ်းပြချက်တစ်ခုချက်မှုပျော်ရွှင်နေရပေါ့နော်ဥပမာပေါ့ဖုန်းကလေးကြည့်ပြီးမှဝမ်းတာမှပြုံးနေပြီဆိုရင်တော့မှသူ့ရဲ့စိတ်ကလေတင်းကိုမနာလို့ဖြစ်တာတင်မလို့ပျော်ရွှင်ရမလဲပျော်ရွှင်မှုကဒုတိယထက်နဲ့ပဲတက်ဆိုင်တာပေါ့နော်တင်မဒီကိုယ့်ဟာကိုယ်စိတ်ချမ်းသာရမယ်ဆိုတော့လွတ်လပ်ခွင့်ကိုတော့ तू ကမပေးနိုင်ဘူးပေါ့နော်ပြီးတော့တင်ဟာတင်းရဲ့ဘဝတစ်ခုလုံးကသူ့အတွက်ကပါလဲဆိုလို့ရှိရင်သူတွေးဆဖို့ကောင်လို့တလို့မျိုးတွေးပေါ့နော်တွေးထုတ်ကြည့်ပေါ့နော်နေရအဲ့လိုမျိုးပုံစံပေါ့နော်ဒီ narcissistic personality disorder လို့မျိုးကအတိကသူကကိုချက်ရှိရပါလဲဆိုသူကတကွတူကဘာပေါ်မှာသူအကောင်းဆုံးတော့တကွတူမြင်တယ်နော်ပြီးရင်အမြဲတမ်းအာယုံဆိုင်မှုကိုလိုချင်တယ်တခြားလူရဲ့အာယုံဆိုင်မှုကိုအမြဲတမ်းရှာဖွေစူးစမ်းနေတာသူကတားလျက်အတောက်ပါဆုံးအခမ်းနာဆုံးပေါ့နော်သိရမလားပြီးရင်ဘထုကိုမှသူကဂယုမဆိုင်ဘူးကိုချင်းစာနာစိတ်လုံးဝမရှိဘူးပြီးရင်မိမိရဲ့စိတ်ကျမ်းမာရေးအခြေအနေတစ်ခုခုဖြစ်နေတယ်ဆိုတာကိုလည်းသူကဝမခံဘူးမိမိကိုမိမိလုံးဝအရေးပါတဲ့ခံစားချက်ကိုသူကချဲ့ထွင်တာသူကတူသူများထက်ပိုပြီးတော့ထက်မြက်တဲ့လူရုပ်ရည်ပိုကောင်းတဲ့လူအဲ့လိုမျိုးလို့ယုံကြည်ရပေါ့နော်သူများချီးမွမ်းတော့လို့ပြီးတော့မှသူများရဲ့ချီးမွမ်းခြင်းကိုအဆက်မပြတ်ရှာဖွေရပေါ့နော်ပြီးရင်အဲ့ဒီယုံကြည်မှုရဲ့နောက်ကွယ်မှာဆိုရင်သူကမျက်နှာဖုံးရဲ့အနောက်မှာသူကဖုံးကွယ်ထားတဲ့တည့်ရဲ့အတွင်းစိတ်ကအဲ့ချိန်ကျလို့ရှိရင်ဘာဖြစ်လဲဆိုလို့ရှိရင်သူ့ကိုသူ့သူ့ရဲ့အတွင်းစိတ်ကိုသူရင်ဆိုင်ဖို့အတွက်တစ်စက္ကန့်ကလေးတောင်မှသူကမနိုင်ဘူးမရင်ဆိုင်နိုင်ဘူးအမြဲတမ်းဟန်ဆောင်နေရတယ်မင်းရဲ့မင်းတဖုံးနဲ့မင်းတဖုံးကွာကြတာမှအရန်ဝန်ကိုကြောက်ရွံ့ပြီးရောမှလေကိုကိုကိုလေအထီးအရန်ကြံမြင့်မှစိတ်ထဲမှာကလေပြောမယ်ဆိုလို့ရှိရင်လေအခောင်းပုတ်ကြီးလိုဖြစ်နေတာတလားပြီးရင်ပျက်စီးလွယ်တဲ့အတ္တရရှိရဲ့ပြည့်တင်ဝေဖန်မှုကိုလုံးဝလက်မခံနိုင်ဘူးအလွယ်တကူနဲ့စိတ်အနှောင့်အယှက်ဖြစ်ပြီးမှအမျက်ဒေါရကြီးရဲ့နော်ကိုကမားတယ်ဆိုရင်တော့မှလေသူများကမားတာပါပေါ့တလောကလုံးကသူ့ကိုပြောနေရပေါ့နော်နေ့ဒီကိစ္စကမဟုတ်ဘူးလို့ပြောနေနေတာမှလေတလောကလုံးကမားနေတာတလောကလုံးကငါ့ကိုလိုနေတာအေးငါဘယ်တော့မှမားတယ်ဆိုတာမရှိဘူးအဲ့လိုမျိုးသူများရဲ့ခံစားချက်ကိုနားလည်ဖို့ဆိုတာလေလေ तू က empathy မရှိရပေါ့နော်လုံးဝလေစိတ်ကအကောင့်ပေါက်ကြီးဖြစ်နေတဲ့အတွက်ကြောင့်မလို့နားလည်းမပေးနိုင်ဘူးနယ်လေပို့တူအတွက်ကအရင်ခက်ခဲတဲ့လွန်ဆန်ရတဲ့ပြဿနာကြီးတစ်ခုလို့ကိုဖြစ်နေတာတလားပြီးလို့ရှိရင်လေသူကလေဘတော်မှလည်းမမာဘူးအဲ့ဒါသူတို့ကအဲ့ဒီပြောမယ်ဆိုရင်